VOA အမေရိကန်တံကိုကြီးကျက်စီမံခန့်ခွဲမှုပေးနေတဲ့အမေရိကန်ပြည်ထောင်စုအစိုးရအသံလွှင့်လုပ်ငန်းများဆိုင်ရာအုပ်ချုပ်မှုအဖွဲ့ BBG ရဲ့အမှုဆောင်ရာရှိချုပ်အသစ်ဖြစ် Scripps Networks ရဲ့အကြီးအကဲဟောင်း John Lansing ကိုခန့်အပ်လိုက်တယ်လို့ကြေညာလိုက်ပါတယ်။ Scripps Networks ဟာမီဒီယာမျိုးစုံအတွက်သတင်းနဲ့ဖြောပြရေးအစီအစဉ်တွေဖြန့်ဖြီးပံ့ပိုးနေတဲ့ဌာနဖြစ်ဆိုပါတယ်။ BBG ရဲ့ထုတ်ပြန်ကြေညာချက်အရ Mr. Lansing ဟာရှေ့လာမှာသူ့ရဲ့ယာရုတာဝန်ကိုစတင်ထမ်းဆောင်မှာဖြစ်တယ်လို့ဖော်ပြထားပါတယ်။မှုဆောင်ရာရှိချုပ်အနေနဲ့Mr. Lansing ဟာအမေရိကန်အစိုးရရဲ့ဗန်ဒန်ဝင်နဲ့လှုပ်ဆောင်နေတဲ့အရက်ဖက်နိုင်ငံတကာသတင်းမီဒီယာအားလုံးကိုကြီးကြပ်စီမံခန့်ခွဲရမှာဖြစ်ပါတယ်။အဲ့ဒီထဲမှာအကြီးဆုံးကတော့ VOA American အတန်ဖြစ်ပြီးတော့တခြားအတန်နှင့်ဌာနတွေကတော့ RFA လွတ်လပ်တဲ့အာရှအတန် Radio Free Europe လွတ်လပ်တဲ့ဥရောပအတန် Radio Liberty Middle East Broadcasting Network အရှေ့အလယ်ပိုင်းအတန်နှင့်ဌာနအစီအစဉ်ကွန်ရက်နဲ့ Radio နဲ့ TV Multi စတဲ့ဌာနတွေပါဝင်ပါတယ်။အဲ့ဒီဌာနတွေကနေထုတ်လွှင့်တဲ့အစီအစဉ်တွေကိုအပတ်စဉ်ကမ္ဘာအနှံ့ကလူပေါင်း215သန်းကဖမ်းယူနားဆင်ကြည့်ရှုနေကြတာပါ Mr. Lansing ဟာ Scripps Networks ရဲ့အကြီးအကဲဖြစ်ကနေ2013ခုနှစ်မှာအငြင်းစားယူခဲ့ပါတယ်ဒါပေမဲ့အတိုင်ပင်ခံအဖြစ်ဆက်လက်ပြီးတော့တာဝန်ထမ်းဆောင်နေဆဲဖြစ်ပါတယ်ခင်ဗျာ